မြန်မာနိုင်ငံအတွင်းကအွန်လိုင်းရာဇဝတ်လုပ်ငန်းတွေမှာအတင်းအကျပ်ခိုင်းစေခံရတဲ့လူကုန်ကူးခံရသူတရားတစ်ဆယ်ခန့်ကိုကယ်တင်ရမှာကူညီဖို့အတွက်ထိုင်းလူကုန်ကူးမှုတိုက်ဖျက်ရေးရဲဌာနATPDကစတင်ဆောင်ရွက်နေပြီလို့ထိုင်းလူကုန်ကူးမှုတိုက်ဖျက်ရေးအရာရှိဗိုလ်ချုပ်စာရုခွန်ဆူဖာကပြောပါတယ်နိုင်ငံကိုနိုင်ငံကလူပေါင်း130ကိုကယ်တင်ဖို့ကြိုးပမ်းနေတဲ့အကြောင်းပြောဆိုခဲ့တာ
ကိုကုခံရသူတွေကိုကယ်တင်ရေးနီလန်ရှာဖို့အတွက်နိုင်ငံသားရေးဝင်ကြီးဌာနမြန်မာနိုင်ငံဆိုင်ရာထိုင်းတန်ရုံမှာထားရှိတဲ့ရဲဝင်နှန်းတွေနဲ့နေဆက်မျိုးတော်ကော်မတီဥက္ကဋ္ဌတို့ပူးပေါင်းဆောင်ရွက်သွားမယ်လို့အော်တိုဘားလ 29ခံရသူတွေထောက်ပံ့ရေးထိုင်းရပ်ဖက်အဖွဲ့အစည်းကွန်ရက်ကထိုင်းဝင်ကြီးချုပ်ပေတုံတန်ရှနာဝက်ထရာနဲ့သက်ဆိုင်ရာရေးစီအော်တိုဘားလ 24ရက်နေ့ကအိပ်ဖွင့်ပေးစာပေးဖို့တောင်းဆိုခဲ့တာပါဖိလစ်ပိုင်နိုင်ငံသား36ယောက်နဲ့မော်ရိုကိုနိုင်ငံကတယောက်ဟာကရင်နယ်ကြားဆောင်တပ်တွေထိန်းချုပ်ထားတဲ့နေမြေမှာရှိနေပြီတခြားနိုင်ငံအစုံကအတင်းအဓမ္မအလုပ်ခိုင်းခံရသူ83ယောက်ကတော့ဒီကေ
ဒီကေဘီအဖွဲ့တွေစီကိုလည်းလူကုန်ကူးခံရသူတွေကူညီရေးထိုင်းရက်ဖက်ကွန်ရက်အဖွဲ့ကစာရေးပြီးတိုက်တွန်းထားတယ်လို့လည်းသိရပါဗျာ။